မောင်တော်ဘူတီတောင်ရေသိမ်းတောင်ဒေသတွေကရေသိမ်းသူမဲ့စပားအေကရှစ်ထောင်ကျော်ကိုရေသိမ်းပြည်နယ်မှာစပားရေသိမ်းရောင်းချခြင်းတွေကိုရပ်ဆိုင်ထားတယ်လို့ရခိုင်ပြည်နယ်အစိုးရအဖွဲ့ကတည်ရပါတယ်။အဲ့ဒီရေသိမ်းသူမဲ့စပားတွေကိုအလေးလွှဲမရှိအောင်အစိုးရအဖွဲ့မှအော်တိုဘားလ28ရက်နေ့မှစတင်ကရေသိမ်းခဲ့ခြင်းဖြစ်ပြီးလက်ရှိမှာတော့အချိန်ခါနှောင်းလာခြင်းနဲ့ရာသီဥတုအခြေအနေများကြောင့်2
ီးလက်ရှိမှာစပားရိတ်သိမ်းခြင်းရပ်ဆိုင်းလိုက်တဲ့ဒီဇင်ဘာလ25ရက်နေ့ကစတင်ကဝယ်ယူခြင်းရောင်းချခြင်းတွေကိုပါခေတ္တခဏရပ်ဆိုင်းလိုက်ကြောင်းနဲ့အဲ့လိုရပ်ဆိုင်းလိုက်ခြင်းမှလည်းထွက်ရှိစပားရိတ်သိမ်းဧကနဲ့ရောင်းချထားတဲ့စပားများရဲ့စည်ရင်းများစနစ်တကျဖြစ်စေရေးခေတ္တရပ်ဆိုင်းထားတာဖြစ်တယ်လို့သိရပါတယ်။စပားရိတ်သိမ်းရောင်းချမှုရပ်ဆိုင်းထားတဲ့အခြေအနေနဲ့ပတ်သက်ပြီးရခိုင်ပြည်နယ်အစိုးရအဖွဲ့ဆယ်မြောက်စိုက်ပျိုးရေးမွေးမြူရေးတက်တော်နဲ့တယံစာတဝင်ကြီးဦးကျော်လွင်ကအခုလိုပြောပါတယ်ကျွန်တော်တို့ကတော့မောင်တို့အဘူးရောင်ရသေးတော်ဒေတာမှရှိတယ်အဲ့ဒီပိုင်ချင်းအဲဟိုအမေရေဒီယိုနေစပါတွေကိုကျွန်တော်တို့ဆိုအဖေကအစကတော့အလေလွတ်မရှိတော့ကျွန်တော်ရေးသိမ်းခဲ့ပါတယ်ရေးသိမ်းတော့ကျွန်တော်တို့ကအခုကအရှင်သားလည်းနှောက်လာတယ်နှောက်ရတုတုအရှင်ကြီးကလည်းမကောက်တော့ကျွန်တော်ကအဲ့ဒီဒီဇင်ဘာ25ရက်နေ့ကစပြီးတော့အဲ့ဒီစပါတွေကိုကျွန်တော်တို့ဟိုရက်ခံထားဖို့အတွက်အဲကျွန်တော်အဲ့ဒီကိုညွှန်ကြားခါပါအဲ့ဒီဆိုကျွန်တော်တို့အဲ့ဒီနေရာမှာစားပြီးတော့ကျွန်တော်တို့ရိတ်ပြီးစိတ်လုံးအောင်မလုပ်တော့ပါဘူးကျွန်တော်တို့အဲ့ဒီ25ရင်းကြီးကတည်းကရိတ်တင်းဓာရီကိုရောအာကျွန်တော်တို့ဝေယူဓာရီကိုပါအကုန်လုံးအဲ့ဒီနေရာလိုက်ပါတယ်ရက်ပြီးတော့ကျွန်တော်တို့အဲ့ဒီမှာထွက်ရှိတဲ့စပါးကြီးရိတ်နဲ့ဧကကြီးရောင်းထားတဲ့ဟာတွေကိုကျွန်တော်ကသရင်ဖို့တနည်းကြီးရည်ချီအောင်အတွက်ကျွန်တော်အဲ့ဒါကိုခိတခဏရက်ထားလိုက်ခြင်းဖြစ်ပါတယ်ရိတ်တင်းဓာကတော့ကျွန်တော်ဟိုတီးရတယ်လားဆိုဧက6000ကျော်လောက်ကျွန်တော်တို့ရိတ်ပြုခဲ့ပါတယ်ဒီကြည့်ကြတော့ကျွန်တော်တို့အဲ့ဒီမှာဒီဘက်ကစစ်တွေကသံတမလုံးဝရှင်များအတင်းဖြစ်တယ်ဦးချွေဆုံးအောင်နဲ့မောင်တို့ကလုံးဝရှင်ဖြစ်တဲ့ဦးအောင်မြင့်လေးနှစ်ယောက်ကိုကျွန်တော်တို့အစိုးရကစာချုပ်စာတမ်းနဲ့ကျွန်တော်ရောက်ပါတယ်မောင်တော်ရည်သိတောင်ဘူတိတောင်ဒေသမှာရိတ်သိမ်းသူမဲ့စပါးများအားအစိုးရမှတာဝန်ယူရိတ်သိမ်းပြီးထွက်ရှိလာတဲ့စပါးတွေကို Family Agent Company နဲ့ရခိုင်စံစပါးအသင်းတို့ကိုစပါးတင်းတရာကိုငွေကျပ်3,100နှုန်းနဲ့ရောင်းချခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။သတင်းထုတ်ပြန်ရေးကော်မတီရဲ့2019ခုနှစ်နိုဝင်ဘာလ14ရက်နေ့ကထုတ်ပြန်တဲ့သတင်းထုတ်ပြန်မှုမှာတော့ရိတ်သိမ်းချွေလဲပြီးထွက်ရှိလာတဲ့မိုးစပါးများကိုရောင်းချရရှိလာတဲ့ငွေများကိုဗန်မောင်းအကောင့်တစ်ခုဖွင့်လှစ်ပြီးနိုင်ငံတော်ထိန်းသိမ်းထားရှိမှဖြစ်သလိုရရှိလာတဲ့ငွေကြေးတွေကိုမောင်တော်ဒေသဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းများအတွက်ပြန်လည်အသုံးချသွားမှာမဟုတ်ပေနေရက်စွန့်ခွာသူလေပိုင်ရှင်များပြန်လည်ရောက်ရှိလာချိန်မှာပြန်လည်ဖိအပ်နိုင်ရေးစီစဉ်ဆောင်ရွက်ထားရလို့သိရပါတယ်။မောင်တော်မြို့နယ်ကျင်းရွာဒေသအလိုက်နေရက်စွန့်ခွာသူများရဲ့မိုးစပါးများအချိန်မီရိတ်သိမ်းနိုင်ရေးအတွက်ရခိုင်ပြည်နယ်အစိုးရအဖွဲ့မှထိန်းသိမ်းရေးကော်မတီဖွဲ့စည်းပြီးမောင်တော်ဒေသအတွင်းရှိမိုးစပါးစိုက်ပျိုးထားတဲ့ဧက45286ဧကအတွင်းရှိမိုးစပါးများကိုအော်တိုဘာလ28ရက်နေ့ကစတင်ပြီးရိတ်သိမ်းချွေလေးဆက်44စီနဲ့လက်တလောရင့်မဲ့မိုးစပါးများကိုအလေလွင့်ဖြစ်မသွားစေဖို့ရိတ်သိမ်းဆောင်ရွက်လျက်ရှိရာဖြစ်ပါတယ်။ရိတ်သိမ်းပြီးစပါးတွေကိုတော့တူလောင်ထိန်းသိမ်းမှုအခက်အခဲများရှိတဲ့အတွက်ဒေသန္တရဈေးကွက်ပေါက်ဈေးနဲ့ရောင်းချပြီးစပါးရောင်းရငွေများကိုထိန်းသိမ်းထားရှိဖို့စီစဉ်ဆောင်ရွက်ထားရလို့သတင်းထုတ်ပြန်ထားတာဖြစ်ပါတယ်။